ဥဖိုးကြ၏ကိုရွေဝတ္ထုတို့များမှဝတ္ထုတို့တစ်ပုဒ်ဖြစ်သောမိတဆိုးရှင်ပြုလွန်ခဲ့သော3 နှစ်လောက်ကရန်ကုန်ပြည်မြရထားလမ်းရှိလက်ပံတန်းမြို့သို့ကျောင်းစစ်ရောက်၏ထိုမြို့အမျိုးသားကျောင်းအုပ်ကြီးမှာဦးဆန်ရွှေဖြစ်၍လွန်ခဲ့သော1282ခုနှစ်တပိတ်မောက်စားကပါရင်ဆွဲတပိတ်မောက်ကျောင်းသားဟောင်းဖြစ်၏လက်ပံတန်းမြို့အမျိုးသားကျောင်းတွင်18နှစ်လုံးလူစိတ်ငွေအပင်ပန်းအနစ်နာခံ၍ဆောင်ရွက်ပြီးနောက်1299ခုနှစ်ကုန်ကန်နီးတွင်မှမိမိပြုစုပျိုးထောင်ခဲ့သောအမျိုးသားကျောင်းကြီးကို၎င်းမိဘသားမယားအရင်းချတို့ကို၎င်းကျွန်ုပ်တို့မိတ်ဆွေရင်းချတို့ကို၎င်းစွန့်ပစ်ကဘဝတစ်ပါးသို့ပြောင်းသွားကွယ်လွန်လေသည်ကောင်းရာမွန်ရာသို့ရောက်၍ကိုယ်စိတ်နှစ်ပါးချမ်းသာပါစေသောဆိုခဲ့သော3 နှစ်ကကျွန်ုပ်ဦးဆန်ရွှေဆရာတစ်ယောက်ကျောင်းသား9 ယောက်ပေါင်း10 ယောက်လူတစ်စုသည်မြို့အရှိတ်ဘက်စီ၌ရှိသောတောင်ကျေသို့လှဲနှင့်အလဲဘက်သွားရောက်ကြ၏တောင်ကျေရွာကလေးတစ်ခုဖြစ်သောကျွဲကြံရွာသို့ရောက်ရှိတကြီးဦးလဖေ၏အိမ်တွင်စတဲချကြ၏လဲဘက်ချက်ပြုတ်စားတောက်နေကြ၍တညအိပ်ပြီးနောက်ညနေတွင်မလန်းမကန်းရွာငယ်တစ်ခုမှပြောသံကြရသဖြင့်မေးမြန်းကြည့်ရာတခေါ်သာသာလောက်ဝေးသောဖိုးဝိုင်းအစုခေါ်ရွာငယ်ကလေးမှကိုထွန်းကျော်ဤသားရှင်ပြုအလူဖြစ်ကြောင်းကြားသိရ၏ကျွန်ုပ်သည်ပြောသံကိုနှစ်သက်ကြည်ညိုရင်းရှိသည့်အပြင်တောရွာရှင်ပြုသို့လည်းရောက်လိုသည်နှင့်ဦးဆန်ရွှေနှင့်တိုင်ပင်ကကျွန်ုပ်တို့3-4 ယောက်ရှောက်လာခဲ့ကြ၏ဖိုးဝိုင်းအစုမှာကျွဲကြံတကြီးအပိုင်ကျွဲကြံရွာမှခွဲနေသော6 အိမ် 9 အိမ်များရှိသောအိမ်စုကလေးဖြစ်၏ထိုအိမ်စုတွင်အကြီးအမှုဟုအတိမတ်ပြုသော10 အိမ်ကောင်းဦးဝိုင်းကိုအစွဲပြု၍ဖိုးဝိုင်းအစုဟုခေါ်ခြင်းဖြစ်သည်အလူအိမ်ဖြစ်သောကိုထွန်းကျော်၏အိမ်မှာတဲတာတာများရှိသောဝါတဲအိမ်ငယ်ဖြစ်၍အင်ဖက်မိုးအင်ဘက်ကဝါကင်းဖြစ်၏ဘုံပြတ်သက်မုတ်တို့ဖြင့်အစမ်းတကျဲတစားဆင်အပ်သောမန္တမလိုချေအိမ်ရှိနှင့်အိမ်ဘေးရှိတစ်ပင်ကြီးတို့သည်ဓမ္မတာအလျောက်ပေါ်ပေါက်၍နေသောမန္တများဖြစ်ပေ၏အိမ်ရှိခေါင်းရင်းဘက်တစ်ပင်အောက်တွင်ခြူချသောတစ်သားကရင်ဟောင်းတစ်ခုချထားပြီးလျှင်ကရင်ပေါ်၌နှီးကြောပြတပတ်နွမ်းတောင်းစုပ်ကိုခင်းရ၏ရှေးကထုံးစံအတိုင်းပရိက္ခရာတပွဲကွန်းတောင်တစ်ခုကတော်ပွဲတစ်ခုတပြေရွက်အုံရွက်နှင့်တောပန်းတစ်ခက်နှစ်ခက်စိုက်ထားသောပရိတ်အိုးတစ်ခုတို့ကိုထား၏ရှင်လောင်းမှာ17 နှစ်12 နှစ်သားလောက်ရှိမည်ထင်သည်မြေရီလေမီတက်ကြီးလေးပါးနှင့်တမလျက်ကျွဲချောင်းသားနွားချောင်းသားဖြစ်၍ကိုလုံးကိုပန်ကောင်း၏လုံကြီးတိုးတိုးတထဲနှင့်ကြီးခဲ့ရသူဖြစ်၍အသားမဲညစ်၏အင်္ဂလိပ်ကျောင်းသားတို့ကဲ့သို့ဘိုးစတောက်ဖြတ်ခြင်းတိုးဘက်ရိုက်ခြင်းရေမွေးဆွခြင်းစသည်တို့ကိုမပြုခဲ့ရကရုံးပြောင်ပြောင်နှင့်ဖြစ်၏စွတ်ကျဲလက်တို့နှင့်ပိတ်လုံကြီးအဖြူကိုဝတ်ဆင်ထားသဖြင့်ဖိုးသူတော်အငယ်စားပင်ဖြစ်၏ချီမြင်ဆွလဲတစ်ခုသာဖိုးသူတော်ထက်သာလေသည်အဆိုပါကရင်ကျမ်းပေါက်3 ချောင်းထောက်အပေါ်နှီးကြောပြထက်တွင်အကျင်ရှင်လောင်းသည်တင်ပြင်းခွေလိုက်ဒူးတုပ်လိုက်စောင်းကြောက်ထိုင်လိုက်ဟိုကြည့်လိုက်ဒီကြည့်လိုက်နှင့်အချိန်ကုန်လွန်စေ၏မိမိမွေးပြီးစ9 ရက်လောက်၌ကင်မွန်းတက်သောပထမမင်္ဂလာနောက်ယခုရှင်ပြုမင်္ဂလာကြီးသည်ဤရှင်လောင်းငပုအတွက်ဒုတိယမင်္ဂလာကြီးဖြစ်၏တီးတန့်ထားသောနေရာအမြင့်မြတ်တွင်မိမိတဦးတည်းအဝတ်သစ်အစားသစ်နှင့်ထိုင်နေရသည့်အပြင်လူအများဝိုင်း၍ကြည်ရသောလူတစ်ယောက်ဖြစ်လာသည့်အနေဖြင့်ငပုသည်အလွန်နှစ်သက်ဝမ်းမြောက်ပုံလည်းရ၏စိတ်ကြွမြောက်နေပုံလည်းရ၏ကျွဲနွားကြောင်းဘက်ကြီးသားရိုက်ဖက်ငှက်ပစ်ဖက်ငါးရှာဘက်လည်းဖြစ်ကြသောကတုံးရောင်တုံးဘိုက်ပူရင်ကော့နှင့်အကွက်မပေါ်သောခြီလုံးကြီးထဲခြင်းဖြင့်တန်စာဆင်ခြင်းလည်းရှိထသောနှက်ကြောင်းခြေကြောင်းခြေခွက်တို့နှင့်မက်ဖွယ်ချစ်ဖွယ်နှစ်သက်ဖွယ်လည်းဖြစ်ထသောထိုငယ်ပေါင်းတငယ်ချင်းကောင်းများဖြစ်ကြသော
ငချစ်ငတေငရွှေငခွေးငအေးထွန်းပေါ်ငကြော်စာသောလူတစုသည်ရှင်ပြုမိလူတူးကိုအဖူးအမျော်အပြောင်အပြက်ဝိုင်းလျက်တတော်သောအာလာဘတာလာဘပြောဟော၍နေကြလေသည်မိမတငယ်ချင်းများလည်းရှိကြသေး၏တမုံ၎င်းတို့အနက်တွက်လက်သောမိပန်းသည်နှကမ်းပြက်လုံးကြီးတထဲသောဖြင့်အင်ကြီးနှင့်ထိုငချစ်ငတေစာသောယောက်ျားကလေးတို့ကိုတိုးဝိတ်ဖယ်ရှား၍အနားသို့ကပ်ရောက်ကာငပုရဲ့နင်တော့ကိုရင်ဖြစ်ရင်ညနေမှာထမင်းသိပ်စာမှာပဲနော်အောင်မယ်မိပန်းရဲ့ငါအကျင့်လှုပ်ထားပါတယ်ကွယ်မစားပါဘူးစားရင်လဲလေထညက်တို့တကြားတို့စားရတယ်တဲ့ခမအေးစားရင်လဲအောင်ထားတာပေါ့ကွယ်နင်လူထွက်တော့လေငါလာကြိုမယ်နော်တို့အိမ်မှာထမင်းစားတီလာပြီးတော့ဒိုနွားเจ้าနဲ့ထိန်အင်းထဲကိုသွားလေရအောင်နော်အေးပါကွယ်လဲတာပေါ့ထိုအခါငခွေးကဝင်၍ဟေ့မိပန်းနင်တို့နှစ်ယောက်ထဲလားဒိုကောမလိုက်ရဘူးလားဟာလိုက်ရတာပေါ့ကွယ်အားလုံးသွားရင်တာတောင်ပျော်သေးတာပေါ့ငတေအမေနင်ကတို့ကိုလိုက်စေချင်မှာမဟုတ်ပါဘူးဟုရဲ၍ပြောလေ၏မိပန်းဟေ့ငတေဘာပြောတာလဲနင်ပြောင်စရာလားဘာမှတ်လို့လဲဆို၍ငတေအနာသို့လက်သီးဆုပ်၍ကတ်သွားလေ၏ငတေကနောက်သို့ယိုသွားပြီးကြည်စားတာပါကွယ်မိပန်းကလည်းစိတ်ကြည်ပဲဒီလိုမကြည်စားရဘူးနောက်တစ်ခါပြောရင်တော့နရွက်ကိုဆွဲပြီးအမွေခံရမယ်သိရဲ့လားမိပန်းစသောတငယ်မတို့မှာယောက်ျားကလေးများနှင့်အနေအစားအခွင့်တူတန်းတူဖြစ်ကြ၍ရဲရင်တန်မာကြ၏အပြေးအလွှာအခုံအကျော်ထုတ်စည်းတန်းဖန်ကုန်တန်းတို့မှလည်းစွမ်းကြ၏တခါယောက်ျားကလေးများနှင့်ပင်နှပန်းပင်လုံရ၏မိပန်းတို့အောက်မကြပေထွေခင်းတန်းကစားရာ၌မိပန်း၏အစည်းကိုထိုယောက်ျားကလေးများမခံဘူးသူမရှိကြကျွန်ုပ်တို့ရောက်လျင်ညနေ9 နာရီလောက်၌မိဆိုင်ဖဆိုင်နတ်များကိုကြော့ရန်ဟုအိမ်ရှိကုတ်ကိုပင်ကြီးအောက်တွင်ခြူတရန်ဖြာတစ်ချက်နှင့်ကြော့ဝဲတစ်ခုထား၏ရှင်လောင်းကရှေ့ကထိုင်၍ရှ िख ိုးနေ၏အဖလုပ်သူကဘေးနားကထိုင်ကလက်ရှက်နေ၏ရှင်လောင်းအဖကိုထွန်းကျော်သည်က35နှစ်ကျော်လောက်ရှိမည်ထင်သည်တောသားလှုပ်ရှားကင်စားဖြစ်၍တုတ်ခိုင်တန်မာ၏ပုံကျန်း၏အသားမဲညို၏တားရှင်ပြုအလူတော်ကြီးတွင်ဝတ်စားရန်ဟုမနေ့တနေ့ကမှလက်ပဒန်းစေးကတကြက်မူးတင်းနှင့်ဝယ်ခဲ့သောအနီရောင်ချီလုံးကြီးအသစ်ဆက်ကိုဝတ်ထား၏ကော်မကျိုးသေး၍ပွာရောင်းကတောင်ဆွဲပြီးလျင်မညီမညာအချိုးမကျဖြစ်ရ၏အင်ကြီးမှာငါးဘဲတံအပါစားစွတ်ကျဲဖြစ်၍ကြီးမားသောကိုနှင့်မလိုက်တင်းကျပ်ကအင်ကြီးလက်မှလက်မောင်းရင်းသို့ကပ်နေ၏အင်ကြီးပါလေသဖြင့်အတွင်းကမဲညိုသောအသားရောင်ကိုလုံးဝပျောက်ကွယ်အောင်ဖုံးအုပ်ခြင်းကမစွမ်းကြကတုံးပြောင်တွင်တပတ်နွမ်းမျက်နှာသုတ်ပွားကိုပတ်ပေါင်းထား၏ဤသို့နဂရော့ရန်ထိုင်နေကြစဉ်အမိကိုမမြင်၍မေးမြန်းကြည့်ရာလွန်ငယ်သောနှစ်ကတည်ဆုံးသွားကြောင်းမိတဆိုးဖြစ်ကြောင်းသိရသောအခါကျွန်ုပ်တို့ဝမ်းနည်းကြရကုန်၏ကြော့ကြမည်ဟုဦးချသောအခါအိမ်ချေရင်ဘက်ကြကျို့ပင်အောင်မှပြောစရာတို့ကနတ်ဒိုးတီး၍ပေးလိုက်ကြလေ၏နတ်ဒိုးတန်သည်စိတ်ကိုအလွန်ထိခိုက်လှုပ်ရှားသွားစေနိုင်သည်ကျွန်ုပ်တို့ယောက်ျားများတွင်ရိုးရွတုံလှုပ်လာကလွမ်းသလိုလိုကြောက်သလိုလိုကြက်သီးများပင်ထား၍စိတ်တို့သည်ခြောက်ခြားလွင်းမြောက်ရှိကြရကုန်၏မိန်းမတို့ကစိုးပွဲမရှိလူစိတ်ပြောက်သွားလောက်အောင်နှက်ဝင်ကြသည်ဆိုသည်မှာဟုတ်တန်စရာရှိ၏ဤသို့နတ်တို့တီးပေးစဉ်ကြော်သောအခါကိုထွန်းကျော်သည်မိဘမစုံမိတဆိုးဖြစ်ရှာသောတားငယ်ရှင်လောင်းကိုကြည့်၍၎င်းသွားလေသူမိမိ၏ဇနီး
မေတင်ဤနေရာကွက်လက်ကိုကြည့်၍၎င်းဝမ်း내ပတ်လက်စိတ်လက်မသာဖြစ်ရရှာလေ၏တိုးကြောင့်လည်းမျက်နာနီလာ၍မျက်တောင်မြန်မြန်ခတ်ကခေါင်းငိုက်ဆိုင်လိုက်သည်ကိုမြင်လိုက်ရ၏ကျွန်ုပ်တို့လည်းအိန္ဒြေမဆယ်နိုင်ကြကုန်လူဤစိတ်ကိုလှုပ်ရှားစေသောနတ်တို့တန်ကို၎င်းမိတဆိုးမျက်နာငယ်ရှင်လောင်းကို၎င်းမျက်ရည်ဆက်လက်နှင့်ရှင်လောင်းဤဖခင်ကို၎င်းကျွန်ုပ်တို့မြင်ရကြားရတွေ့ရသောအခါအသို့လျင်စိတ်ကိုချုပ်တီးနိုင်ကြအံ့တော်နီဤတွင်မပြီးသေးကြော်ချင်းကိစ္စပြီး၍မကြာမီပင်ပြောဆရာတို့ကပြောဆက်၍တီးလိုက်ပြန်သောအခါနတ်တို့တက်ပင်ဆိုး၍သွားလေတော်၏ပြောတန်သည်တကိုးကြီးလာ၏ကြည်နူးစိတ်ကြည်ညိုစိတ်ယိုဖိတ်စိတ်ဖြစ်ပေါ်စေသည့်အပြင်လွမ်းစိတ်မျော်ခေါ်စိတ်လွင်းမြောက်စိတ်တို့ကိုလည်းဖြစ်စေနိုင်၏ဤပြောအတီးတွင်ကကိုထွန်းကျော်သည်အိမ်နောက်ဖေးသို့ထွက်သွားကရှိုက်ကြီးတက်ငင်ပူပင်လိုက်ဖို့ကြိတ်၍ငိုရှာလေတော့သည်မဲတင်ရဲ့သားရှင်ပြုပြီးအောင်မှမဆောင်ဘူးလားကွယ်ဟုကျွန်ုပ်တို့ကြားလိုက်ရ၏သားငယ်ငပူးသည်လည်းအဖေနောက်သို့လိုက်ကအဖဤလက်ကိုကင်ဆွဲမိတွေ့၍ဘယ်စီဘယ်လန်းဘယ်စခန်းဟုမျှော်မှန်း၍မရနိုင်သောအမိကိုတန်တားလျက်သားဖနှစ်ယောက်ငိုဝဲဆင်ကြလေသည်ကျွန်ုပ်တို့လူစုလည်းထိုသားအဖနှစ်ယောက်အနီးသို့ရောက်မှန်းမသိရောက်သွားကမျက်ရည်လဲရွယ်နှင့်ဖြစ်ကြရကုန်၏ကိုထွန်းကျော်သည်ကျွန်ုပ်တို့ကိုပြောရောင်ရောင်ဖြင့်မဲတင်သာရှိရင်တော့ဗျာဟူ၍ဤတခွန်းကိုသာပြောတတ်ရှာ၏ဤတခွန်းကိုသာပြောနိုင်တော့၏တို့ရာတွင်ဤမဲတင်ရှိရင်တော့ဗျာဆိုသောစကားတခွန်းသည်အလွန်ကျယ်ဝန်းများပြားလေးနက်သောအဓိပ္ပာယ်ကိုဆောင်လေတော့သည်ဤလေးလုံးလေးဘက်ယောက်ျားကြီးသည်ဖွဲ့နွဲ့ချွဲပြေး၍အော်ဟစ်ငိုသည်မဟုတ်ဘဲလှိုင်းထသောရင်အုံဖြင့်အတွင်းကဆူလိုက်၍ကြိတ်ကာငိုကြွေးနေသည်ကိုမြင်ကြရသောအခါမိသူမျှစိတ်မတင်းနိုင်ကြတော့ကြကျွန်ုပ်၏မိတ်ဆွေဦးဆန်ရွှေမှာမျက်ရည်ဆန်းဆန်းနှင့်တစ်ဖက်သို့လှည့်နေ၏ကျွဲချံတကြီးသည်ခက်လန်းလန်းသို့ရှောက်သွားကမကြာမကြာနှံ့ညစ်ရလေ၏ကြည်နေသောမိန်းမကြီးငယ်တို့လည်းအင်ကြီးလက်တပတ်စသည်ဖြင့်မကြာမကြာမျက်ရည်တုပ်ကြ၏အဖိုးကြီးများပင်ဟိုလိုလိုဒီလိုလိုလောက်ကရှောင်ခွာသွားကြရကုန်၏ငတေတို့ငခွေးတို့လူစုနှင့်မိပန်းတို့တစုသည်လည်းမိမိတို့၏ကစားဘက်ကိုမကြည့်ရကြသကဲ့သို့မိပန်းကဥဆောင်ကငပုလက်ကိုဆွဲခေါ်၍ရှင်လောင်းနေရာကတင်သို့ဆောင်ယူခဲ့ကြလေသည်ကျွန်ုပ်တို့သည်ဤမိတဆိုးရှင်ပြုကိုအလွန်တနာစေတနာရှိလာကြသည်နှင့်ဦးဆန်ရွှေနှင့်တိုင်ပင်ကအလူအိမ်တွင်ညအိပ်၍တက်နိုင်သမျှကူညီရန်ဆုံးဖြတ်လိုက်ကြလေသည်တို့လျော်စွာကျွန်ုပ်တို့၏ဝင်စီများကိုကျွဲချံမှပြောင်းယူကာအလူအိမ်ရှိကုတ်ကိုပင်အောက်ခြေရင်တဝိုက်တွင်ဖြာချမ်းလေးငါးချက်နှင့်ကျွန်ုပ်တို့ဆံရာဘုံပိတ်မှန်ကိုဖန်ဆင်းလိုက်ကြ၏အလူရှင်လည်းအလွန်အားတက်အားရသွားရရှာလေ၏နနက်တွင်အလူလာသူတို့အားထမင်းကျွေးရန်ပြည်တံတွေကိုယခုညကပြင်ဆင်ချက်ပြုတ်ထားကြရမည်ဖြစ်ရာကျွန်ုပ်တို့ရှေ့ရောက်သားသည်အပင့်အခေါ်မဆောင်ဘဲအတင်းဝင်၍ထင်းခွဲခြင်းရေခတ်ခြင်းစေကြောခြင်းကြော်လော်ခြင်းစသည်တို့ကိုအားတိုက်လောက်ကင်သောအခါအလူရှင်နှင့်ရွာသားတို့သည်အာနာတမှုတားဆီးကြ၏တို့ရာတွင်ခေါင်းမာသောကျွန်ုပ်တို့ကိုလက်လျှော့ကြရကုန်၏ထူးသည်ကထိုအခါ၌ကျွန်ုပ်တို့သည်မြို့အရက်မှအင်္ဂလိပ်စာတတ်ပေတတ်ဖြစ်ကြောင်းအင်္ဂလိပ်ကျောင်းသားအင်္ဂလိပ်ကျောင်းဆရာကျောင်းအုပ်ကြီးပညာဝင်များဖြစ်ကြောင်းကိုတကြီးကလောကုတ်ချော်ကပြောထားလေသည်နှင့်သိ
တီးကြလေပြီ။တိုးကြောင့်လဲမျိုးသားအင်္ဂလိပ်စာတတ်တို့ထင်းခွဲခြင်းရေခတ်ခြင်းစာသောလက်လုတ်အကြမ်းတို့ကိုအဟုတ်လုတ်ကင်သည်ကိုမြင်ရသောအခါအလွန်အံ့ဩကြကုန်၏အကြောင်းတော်ကအင်္ဂလိပ်စာတတ်သူများလက်အလုတ်ကျမ်းကိုလုပ်လျင်ငရဲကြီးတတ်သည်ဟုကြားဘူးသောကြောင့်ဖြစ်ဟန်တူလေသည်မနေနိုင်သောရွာသားတစ်ယောက်ကခမည်းတော်အင်္ဂလိပ်စာတတ်မျိုးသားများထင်းခွဲရေခတ်ချက်ပြုတ်ကြော်လော်လုပ်တတ်တယ်ဆိုတာဒိဋ္ဌမြင်ရလို့သာယုံရတော့တာပဲကျုပ်ဖြင့်တိတ်အံ့ဩတာပဲဟုပြောလေသည်ထိုအခါကျွန်ုပ်တို့နှစ်ယောက်စိတ်မြောက်သွားကကျွန်ုပ်ကအမဲဒါရင်မကသေးဘူးဓမျက်စီလဲလဲတတ်ပါသေးတယ်ဆို၍ဟန်ကြပန်ကြတွက်လက်စွာလဲပြလိုက်လေသည်ဦးဆန်ရွှေကြီးကလည်းအညံ့မခံပဲအမဲကျုပ်လဲပကံခွဲရောက်ဆေးတတ်ပါသေးတယ်ဆို၍ခက်မြန်မြန်နဲ့စင်စင်ကြဲကြဲဆေးပြလိုက်လေ၏အလူရှင်နှင့်ရွာသူရွာသားတို့လည်းအာရပါရရေမောကြလေသည်ည10 နာရီလောက်တွင်ညဦးအလုပ်ပြီး၍အိယာသို့ဝင်ကြ၏မိတဆိုးသားအဖကိုတရေရေမြင်နေသည်နှင့်ကျွန်ုပ်ကဦးဆန်ရွှေအားဤသို့စ၍ပြော၏ဒီမိတဆိုးသားအဖမြင်ရတာကျုပ်တော့တိတ်တနာတာပဲဗျာဟုတ်တယ်ဆရာကြားရဲ့ကျုပ်လဲအတော်စိတ်ခိုင်တဲ့လူပဲနှို့ပေမဲ့ဒီတန်တန်မာမာယောက်ျားကြီးလိုက်လဲနဲ့ရိုးရိုးကြီးပူဆွေးတာမြင်ရတော့အစ်စ်ပဲဗျာဒီလိုမပြောတတ်မဆိုတတ်နဲ့ရိုးရိုးကြီးငကိုအတိုင်းပူဆွေးတာဟာအင်မတန်စိတ်ကိုထိခိုက်စေနိုင်တယ်ဗျစကားဆက်မိလို့ပြောရအောင်မယ်ဟိုဇက်သမားရုပ်ရှင်သမားတွေဟာအများအားဖြင့်ပီစီပါတာဖွဲ့နှွယ်ပြောပြီးပြာလောင်ခတ်အလွမ်းတယ်တာများတခါတလေရေတောင်ရေမိတယ်ဗျထိုအခါဦးဆန်ရွှေကပြုံး၍ကျုပ်လဲသတိထားမိတယ်အခုရုပ်ရှင်တွေမှာအလွမ်းကန်းပြတော့ငကိုကြအောင်မလွမ်းတတ်တော့စာကူပေးရတယ်ဗျဘလို့စာကူတာလဲဗျဒီလိုလေအလွမ်းကန်းမှာဖြတ်ပြီးစာထိုးပြတာကောဗျမင်းသားငိုနေသည်မင်းသမီးပူဆွေးညှိုးငင်နေသည်အဲ့ဒါမျိုးတွေပေါ့ဗျာရုပ်ဟန်အမူအရာနဲ့မလွမ်းနိုင်တော့စာကူပေးရတာပေါ့ဩဒီလိုလားဒါဖြင့်စာမတက်တဲ့လူတွေမှာဘယ်မှာကောင်းကောင်းလွမ်းရတော့မလဲစာမတက်သူလည်းမလွမ်းဘူးစာတက်သူလည်းမလွမ်းဘူးဩကျုပ်တခုကြားဘူးတယ်ဟိုနာမည်ကျော်မင်းသမီးမတ်ထွေးလေးဟာသူ့ယောက်ျားကိုဖိုးကွန်ဟိုအနောက်ချောင်းမှာဆုံးတော့ဇက်ထဲမှာလိုပဲပြောဆိုဖွဲ့နှွယ်ပြီးငိုးဆိုပဲဗျတခန်းအချမှာကွန်သီးဘက်ဆေးလိပ်ကြီး1000လောက်ကိုတောက်ပြီးနားတဲ့ဝစ်စင်လိမ့်ကြံထားလိုက်တာကလည်းကြော့လို့တဲ့လူတွေဝိုင်းကြည့်ကြတာပွဲရှုံးလို့ပဲတဲ့ဗျနို့အဲ့ဒီလူတွေလွမ်းမသွားဘူးလားဟာဘယ်ကလာပြီးလွမ်းမှလဲအပျော်ကြည့်ရအောင်လာကြတာဗျအော်ခမရလင်သေးကိစ္စနဲ့ဆက်လို့ကြိုးကြားဘူးတာရှိသေးတယ်ဘလို့ဟာများလဲပြောစမ်းပါဦးများဒီလိုဗျဥပမာလင်ယောက်ျားသေးတော့မိန်းမများငိုတဲ့နေရာမှာအတန်မထွက်ပဲဝင်းထဲမှာကြိတ်ပြီးမြုံပြီးတွေ့စိုက်ကြည့်ကမျက်ရည်ဆန်းသို့မဟုတ်မျက်ရည်ပေါက်ကြီးများတစ်လုံးပြီးတစ်လုံးမှန်ကြဆင်းနေရင်အဲ့ဒီမိန်းမဟာအရွယ်ရှိအောင်တော့မုတ်ဆိုးမဘွားနဲ့ပဲအယိုးထုတ်တတ်တယ်တဲ့ဗျအတန်ထွက်ပြီးကိုလက်လှုပ်ရှားခက်များငိုသူကတော့လင်သေးပြီးနောက်9နှစ်က10နှစ်အထိနောက်ထပ်အိမ်တော်မပြူပဲနေတတ်တဲ့9အိမ်ကြား10အိမ်ကြားအော်ဟစ်ပြီးရင်ဘတ်စီတီလက်ပစ်ချေပြင်းငိုရင်တစ်နှစ်က3နှစ်အထိနောက်အိမ်တော်မပြူတတ်ဘူးတဲ့ဘသူယုံလို့ပုံခဲ့တယ်လဲဘာလဲညာလဲနဲ့ဖွဲ့နဲ့အော်ဟစ်ပြီးရုပ်ပြက်ဆင်းပြက်မြေပေါ်လဲချလိုက်ထခုံလိုက်ရင်ထူလိုက်စပင်တွေဆွဲဆောင်လိုက်တခါမေးလိုက်တက်လိုက်အဲ့ဒီလိုငိုရင်တော့တလားကတစ်နှစ်အတွင်းနောက်ထပ်အိမ်တော်ပြူတတ်တဲ့ဗျထိုအခါဦးဆန်ရွှေသည်နှစ်ချိုက်ရေမောကဟုတ်ကဲ့လားဆရာကြားရဲ့ခမည်းဟာကဟုတ်မဟုတ်တော့အသေးချာအာမမခံဝင်ဘူးကြားဘူးတာပြောရတာပဲနောင်တော့ခမည်းတတိထားကြည့်ပါလားထို့သို့ပြောဆိုကြ၍အိတ်ကြလေသည်နနက်လင်းအားကြီးအချိန်ကျွန်ုပ်တို့
အိမ်မက်မြင်သလိုဘာလိုရှိစဉ်ပြောတန်ဖြင့်နိုးကြလေ၏အိယာ၌မေးရှိစဉ်လောကကြီးသည်လည်းတိတ်ဆိတ်ငြိမ်သက်စွာရှိသည့်အခိုက်လင်းရောင်ပြိုအချိန်၌ပြောတန်စီတန်ကိုကြားရသောအခါပြောတန်ဆိုသည်မှာလည်းယရနာ၃ပါးအလူအတန်းနှင့်ဆက်လျာကကြည်နူးစိတ်ကြည်ညိုစိတ်တို့သည်တဖိတ်ဖိတ်ရှံ၍ထွက်ကုန်၏တောပြောပင်ဖြစ်တော်လဲနှဲမှအတန်ချော၏တီးသည့်တေးသွားမှလည်းဘွဲတန်ကျိုးတန်ဖြစ်၍ဝိုင်းမှအတန်ကောင်းသောစီးတီးဆရာကတခါလိုက်၍ဒီဆိုလျာဤမြတာယာနာပြောပွဲကြည်နူးပွဲကိုကျွန်ုပ်တို့မကြုံခဲ့ဘူးလေဤသို့အိယာ၌ပြောမချမချင်းမလုံးမရှက်ပီတိဖြစ်နေကြရာပြောချသည်နှင့်တပြိုင်နက်ကျွန်ုပ်တို့လူစုထကချက်ပြုတ်ပြင်ဆင်ကူညီပွဲအရတို့ကိုပြုလုပ်ဆောင်ရွက်ကြလေသည်ပြောတပြုံတအုံနှင့်ပတ်ကုန်းချိန်သည်ဤမီတဆိုးရှင်ပြုအလူတော်ပွဲကြီးတို့ရွာကန်မှ၎င်းရွာနီးချုပ်ဆက်မှ၎င်းလာကြသည်မှာကျွန်ုပ်တို့ပါကြီးငယ်ကြမှပရိသတ်60မြရှိလေ၏ထမင်းကျွေးကန်း၌ကျွန်ုပ်တို့လူစုကလုံးဝတာဝန်ယူ၍ထမင်းဟင်းလိုက်ခြင်းပကံခွဲရောက်စေခြင်းကိစ္စတို့ကိုပြုလေသည်ကောက်ငယ်ဆန်ချမ်းထမင်းပဲဟင်းငပိကျော်ပဲဒီခြင်းတနက်ဤမြသာဖြစ်၏ပရိသတ်60စားကြသည်မှာစံတည်င်းချက်ချောလေသည်တွက်ကြည့်သောတည်င်းတွင်နိုးစီဘူးနှင့်128လုံးရှိရာလူတစ်ယောက်လျင်နိုးစီဘူးနှလုံးချက်ကြော်တုတ်ကြောင်းပေါ်လာလေ၏ကျွန်ုပ်တို့လူစုကဤမြလောက်တစ်ခါမျှမမြိန်ရှက်ဘူးချေထို့ကြောင့်လည်းစားတော့၍အပြီး၌ဆန့်နေကြလေသည်မွန်းလွဲအချိန်၌ရှင်လောင်းကိုကျောင်းသို့ပို့ရမည်ကိစ္စပေါ်လာလေ၏ကျောင်းမှာ2ခေါ်လောက်လမ်း၏ရှင်လောင်းကိုရှေ့ဆုံးကထား၏မြင်းမစီရရွှေထီးမဆောင်ရရှာလေနောင်နာကအဖသည်တင်ကန်းပရိတ်ခရာကိုပိုက်၍လိုက်ရ၏အမိအဖဆုံမာမူကားအဖကတပိတ်ပိုက်၍အမိကတင်ကန်းတောင်းကိုရွက်၍လိုက်ရန်ဖြစ်၏ယခုတော်ကဤနေရာတွင်မတ်တင်ကိုသတိရရန်တစ်ချက်ပေါ်ပြန်လေပြီကိုထွန်းကျော်အတန်မချိပုံရ၏မျက်ရည်ဆန်းဆန်းနှင့်ညှိုးငယ်ပြန်လေသည်တာအဖနောက်ကယောက်ျားကြီးမိန်းမကြီးများ၎င်းနောက်ကဆက်၍မဲတုပ်ဘူးတို့ရွှေမငိမ့်ဆန်မိကောက်စသောအပြိုတစုသည်ကတော်ပွဲကွန်းတောင်ပရိတ်အိုးစသည်တို့ကိုရွက်၍၎င်းပိုက်၍၎င်းအကြောင်းအားလျော်စွာလိုက်ကြကုန်၏မဲတုပ်တို့မှာရွာကန်အပြိုမျက်နှာဖုံးဖြစ်ကြ၏အားလုံးပင်အရက်အမောင်းကောင်း၍ပြေဖြိုးချမ်းမှတန်မာကြ၏ဝစ်ဆင်ထားသောထမိန်တို့မှာပိုးနေ၏ပိုးကြပေါက်တရက်ထဲလုံးကြီးရှံလုံးကြီးများဖြစ်ကြ၏အင်ကြီးကမျိုးသူတို့လောက်မပါကြစတုံးပြီးဘက်စတောက်ဆက်ရအရွယ်အလိုက်တွေ့ရ၏စက်ကူပန်းမပန်းကြတောပန်းတောင်ပန်းတင့်ယုံထိုးပန်းကြ၏မျက်နှာချေမတုံးကြလတနခါအလိမ့်များ၏အချို့မှာရွှေစားရွှေနာဝစ်စင်၏ဤသို့ရိုးဆိုင်ဝယ်စားနေထိုင်ကြ၍တောင်တင်းတန်မှာထွားကြိုင်းလျက်သားကောင်းသမီးကောင်းထုံးကားနိုင်မည်မိခင်လောင်များဖြစ်သောအမျိုးဤကြက်တည်ဆောင်ကြေးတော်သူတို့ကိုမြင်ရသောအခါမြို့ပေါ်ကမတ်ဟဝါတို့မတ်ဟိုတင်တို့ကိုတွေးခေါ်မိ၏မြို့သူတို့ကခင်လာသိမ်းမြင့်မေညွန့်တင်မြကျော်ဆန်ဦးမေဤတန်းကြီးတင်လလူစီထိတ်ကောင်တင်မေမကျူးရင်တာဟန်ကန္နမာပွေမိပြင်စကလျာနီနွယ်ပါလျဒေဝီလှုပ်လက်တော်မော်အေးပြောစသောထူးဆန်းပွေရှုပ်ရှေလျားသောနာမည်တို့ကိုမဲ့ခေါ်ကကိုလုံးပေါ်အဝတ်စားနှင့်ခုံမြင့်ဖနက်ကိုစီလျက်အင်္ဂလိပ်မျက်နှာချိန်မုံတို့ကိုထူလိမ့်ကြံပါးနှင့်နှကန်းကိုစေးနီဆိုပြင်းလျင်အမျိုးသောဖဲပွဲမြင်းပွဲစားပွဲတောက်ပွဲဟိုတယ်ပွဲရုပ်ရှင်ပွဲဇက်ပွဲပျော်ပွဲရှင်ပွဲအမျိုးနှင့်အချိန်ကုန်လေသည်ကျမ်းမာထွားကြိုင်းတန်ရှင်းစင်ကြယ်ရေးကိုဂယုမဆိုင်ကြတိုးကြောင့်လဲပိန်ကြုံပါလီ
ရှူနာရှိုက်ကုန်းပိချက်ပြားငဖောင်ရိုးကမထန်းရုပ်ဖြူဘက်ဖြူရောညောင်ညော်ညော်တွေများလေသည်တို့ကြောင့်လည်းမြည်မြပင်အပေါ်ယံကစင်ပြင်လိမ့်ကြံထားတော်လဲမသားကောင်အလောင်းကိုစင်ပြင်လိမ့်ကြံထားသည်နှင့်တူလေတော့တည်းအပြိုစုနောက်ကကာလာသားများနှင့်ကျွန်ုပ်တို့လိုက်ပါကြ၏ကာလာသားဝိုင်းတွင်ဒိုးဘက်အတီအမုတ်ပါ၏ဒိုးဘက်နှင့်ထိုးသောတန်ချက်အချို့ကအောက်ပါအတိုင်းဖြစ်၏ကုသိုလ်ရေးမှုကြိုးစားပါကျုပ်တို့ကိုမှချွေတလုံးလုံးဖန်ပြကွက်နှင့်ကြောက်ဆက်ရည်အမောပြေအောင်တိုက်ပါမမဝတ်သားတုံးကြီးဒူးလောက်ပေါင်လောက်သူများစားတာမြင်ဘူးပါရဲ့လေးဘက်မိန်နဲ့ထီရိတ်ကိုရှေးကအပြိုကျုပ်တို့ရည်စားနန္တာကွက်နဲ့လှအပြိုကျုပ်တို့ကိုကြည်စမ်းပါအောင်ဤသို့တန်ချက်ထိုးကြသောအခါအချို့အပြိုတို့သည်နောက်သို့လှည့်ကြည့်၍ပြုံးသွား၏အချို့အပြိုကမျက်စောင်းထိုးသွား၏ကာလာသားတို့မှာတောအလိုက်ဝစ်စင်ကြ၏ကတုံးကြက်တောင်စီစပင်ရှည်ပဝါပေါင်းဖြစ်ကြ၏တယောက်နှစ်ယောက်မှာရုပ်ရှင်ကြည်ဝူးဟန်တူ၏ဘိုးစတောင်းနှင့်ခေါင်းတွင်လယ်ဘက်ကိုရုပ်ရှင်မင်းသားစတိုင်ပတ်ထားလေသည်လူထူးတယောက်ပါ၏ထိုသူကတကြီး၏ညီမြတ်တာတော်ဖြစ်၏ဘိုးစတောက်အသေးချက်ချုပ်ကိုဒုံးခံသူဖြစ်သည်တကလက်အင်ကြီးအသစ်နှင့်ရှက်အင်ကြီးအဟောင်းကိုတွဲ၍ဝေ၏နောက်ပိတ်ဖနက်ကိုပျောက်ကြားသောအစဉ်ရှိသောမော်စာနှင့်စီး၏စီးနေကြမဟုတ်၍ဖနက်ပေါက်သည်နှင့်ထော်ကြိုးနေရရှာ၏ရှေ့ကခတ်ဆိုင်ဆိုင်မြနောက်ကမိအောင်လိုက်လေလမ်းကိုကြီးချောင်းတော့ခလုတ်တိုက်မိမယ်ရှင်လောင်းကရှေ့ကသွားဟုတ်ကပြီရှေ့ကသွားတဲ့လူကရှေ့ကသွားနောက်ကလိုက်တဲ့လူကနောက်ကပဲလိုက်ပါအပြိုတွေကကို့အစုနဲ့ကိုလိုက်လူပြိုဝိုင်းထဲကိုမရောက်စေနဲ့စသည်ဖြင့်ဩဇာပေးကရှေ့ပြေးနောက်ပြေးနှင့်အတော်အလုံးများနေလေ၏မိမပြိုဝိုင်းသားတို့ကမကြရောက်၏ဟဲ့ဘူးတို့ကြော်ပွဲကိုတဲ့ရွက်လေဟုဩဇာသွားပေးမိရာဘူးတို့ကကျုပ်ရွက်ထားတာတဲ့ပါတယ်ရှင်ကတဲ့မကြည့်လို့ပါဟုပြန်၍ပတ်လိုက်လေ၏ထိုအခါအပြိုဝိုင်းကဝါကနေရဲကြလေ၏မြတ်တာတော်ကိုကျွန်ုပ်လမ်းကြည့်လိုက်ရာမျက်စိအတန်ငယ်ဆွေရှိသည်ကိုတွေ့ရလေသည်ဒီတရိษံမှနေအောင်ဟုမြတ်တာတော်သည်ချိန်မောင်းပြီးနောက်မေတုတ်အားဟဲ့မေတုတ်ပရိအိုးရွက်တာညောင်းရင်ငါ့ကိုပေးလေငါကူယူခဲ့မယ်ဟုတွား၍လောကော့ချော်ပြန်လေ၏ထိုအခါမေတုတ်ကသူများဟာနေပါအောင်ကိုမြတ်တာတော်ရဲ့ကိုဟာကိုနိုင်အောင်လုပ်ပါအောင်ရှင့်မှာထော်ကြိုးနဲ့အားနာပါတယ်ဟုပြုံး၍ပြောလိုက်လေ၏ဟာဟဲ့ထော်ကြိုးနေတာကဖနှက်ပေါက်လို့ပါဟဲ့နင်ကလဲဆိုနေစဉ်အပြိုစုကဝိုင်းရကြသည်နှင့်ရှက်ကိုရှက်ကန်းဖြစ်ကကျွန်ုပ်တို့ကာလာသားဝိုင်းတို့ပြန်ရောက်ခိုးဝင်လာလေသည်ကျောင်းရောက်ရှင်လောင်းကိုသင်္ကန်းစီးထားခဲ့ပြီးပရိသတ်ပြန်လာကြ၏ညနေ4 နာရီခန့်တွင်ကျောင်းထိုင်ဘုံကြီးဦးပစင်းပြူသစ္စာရှင်သာမဏေဘောင်း3ပါးတို့သည်အလူအိမ်သို့ကြွလာကြ၏ဟောပြောစကန်းပေါ်လာပြန်လေပြီအရှင်3ပါးပြောတန်နှင့်ကြွလာသည်မှာအထူးကြည်နူးကြည်ညိုဝဲကောင်းလာ၏ပရိတ်တရားနာရေစက်ချအမြပြုတ်ဟုဆိုအပြီးကိုထွန်းကျော်သည်ဆက်၍မဲသိန်းရေအမြဟဲ့အမြဟုအတန်ခွဲကြီးနှင့်အမြဝေလိုက်ရာကိုရင်သည်မျက်ရည်ကျ၏ဦးပစင်းသည်မျက်တောင်မြန်ခတ်၏ဖုံးတော်ကြီးသည်ငေးမော၍ကိုထွန်းကျော်ကိုစိုက်ကြည့်နေလေသည်တာရုတန်နှင့်ပြောတန်သည်အကနိလဘုံတိုင်အောင်တက်လေသည်နောက်တစ်နေ့ကျွန်ုပ်တို့ပြန်ကန်နီး၌အလူပါဝင်ရန်ဟုကျွန်ုပ်တို့8 ယောက်ပိုက်ဆံပါသည်များစုရာ38ချက်ရ၏ပြန်ကာနီးတွင်ကျွန်ုပ်တို့ဝိုင်းထိုင်ကြ၍ကိုထွန်းကျော်ကိုမေးမြန်းကြ၏။ကိုင်းကိုထွန်းကျော်အလူစရိတ်ဘလောက်ကုန်သွားသလဲ။ဟုတ်ကဲ့40ကျပ်လောက်ဆိုပါတော့။အကျွေးတင်သေးသလား။တင်ပါသကောဗျာအကုန်လုံးချေးငါလုပ်ရတယ်ဆိုပါတော့။ဟိုကျွဲကြံမှာစဘာပေးယူတာ28ကျပ်။မဲတင်ရဲ့ရွှေနဂတ်ကလေးပေါင်လို့ရတာက15ကျပ်။အားလုံး40ကျပ်ကျော်ပါပဲ။စဘာပေးဘယ်လိုယူရတယ်လဲ
စဘာ100ကို40ကျပ်ဈေးနဲ့ယူရတယ်အခုယူတဲ့ငွေ28ကျပ်အတွက်စဘာပေါ်ချိန်မှာစဘာ80ပေးရမယ်ဟင်းလွန်လာပါကလားဗျာနို့ငကက်ပေါင်တာကောတလကိုငွေ105ကျပ်တို့9လကြာလို့မရွေးနိုင်ရင်အဆုံးနဲ့အဲ့ဒီစဘာတွေငွေတွေကိုဘယ်နဲ့ဆက်မလဲပြေအောင်ဆက်ဖို့အခက်သားပဲကျုပ်လေထွန်ပြိုးနှုတ်စရင်ကားလုံးလို့စဘာ40လောက်ရမယ်တားကလေးရှင်လူထွက်ပြီးကျွဲနွားကြောင်းရေခတ်ထင်းခွဲ20လောက်တော့ရကောင်းပါရဲ့အားလုံး60ရရင်10တင်းလိုသေးတယ်ဒါလဲအခုအတော်တွင်စားတော့နေသွားဖို့ကရှိသေးတယ်ဗျဟိုငကက်ပေါင်ထားတာကတော့ရွေးနိုင်ပုံမပေါ်ပါဘူးစုံးမှာပဲသိပါရဲ့ဗျနို့ပေမဲ့ဒီလိုရဲရွှေ့နေတာနဲ့မဲတင်လဲသားကိုရှင်မပြူလိုက်ရရှာဘူးဒါကြောင့်လဲပြီးရင်ပြီးရောဆိုပြီးဇွတ်နေရတာပဲတခြားဟာတွေထက်ပြမဲတင်ရဲ့ငကက်ကလေးကိုအနှမျောဆုံးပဲတေသူပစ္စည်းဖြစ်လို့တင်ထားတာလဲဟုတ်တယ်ပြီးတော့သူ့သားဖို့တက်လို့ကျွန်တော်မှန်းပြီးခြံထားတာပဲဗျခုတော့ဖြင့်ဆို၍စက်မပြောပဲရက်နေလေတော့သည်ထိုအခါဦးဆိုင်ရွှေကြီးကဝင်တဲ၍ကိုင်းဆရာကြားဒီစင်ရဲသားတွေဓမြတိုက်တာတပုံထတာဘာအံဩစရာရှိလဲဗျဟုမျက်နာနီကြီးနဲ့ခက်ဆက်ဆက်ပြောထုတ်လိုက်လေသည်ကျွန်ုပ်မဲတင်ရဲ့ငကဘယ်မှာပေါင်ထားသလဲကိုထွန်းကျော်ဒီအစုတင်မှာပဲဟိုတော်ပူကြီးစီမှာအရင်15ချက်အတိုးတစ်ချက်ပေါင်း16ချက်ကိုကျွန်ုပ်တို့စုငွေထဲမှထုတ်ပေး၍တကြီးကိုချက်ချင်းအရွေးခိုင်းရ၏ငကပြန်ရသောအခါကိုထွန်းကျော်သည်ပြူးကျဲသောမျက်လုံးများပါးစပ်အဟောင်းသားနှင့်အလွန်ဝမ်းမြောက်ကျေးဇူးတင်ရှာလေ၏ကျေးဇူးတင်လိုက်တာခမညာဒီငွေကိုကျွန်တော်ကြုံခံပြီးပြေအောင်ဆက်ပေးပါမယ်ဟုစိတ်အားထက်သန်စွာနှင့်ပြောရှာ၏ထိုအခါကျွန်ုပ်ကမဆက်ရပါဘူးဗျခမညာလူတွေကိုထဲ့မလို့ကျုပ်တို့8ယောက်သားငွေစုတာ30ကျပ်ရတယ်အခု16ကျပ်ငကရွေးလိုက်ပြီး22ကျပ်ကျန်တယ်ခမညာအလူကူငွေ15ကျပ်လောက်ရတယ်ဆိုမဟုတ်လားအဲ့ဒီအထဲကပေးစမ်းကိုင်းတကြီးရော့30ကျပ်ခမညာတို့ကျွဲချံကကျွေးရှင်ကိုအရင်28ကျပ်အတိုး2ကျပ်လောက်ထားပြီးဆက်ပေးပါဗျာကိုင်းကိုထွန်းကျော်ဒီမှာကျန်တဲ့9ကျပ်လောက်ကိုချွေတာစားပြီတော့ဒီလိုဖြင့်ဗျာကျွန်တော်အလူပဲမှာကြံတော့မလဲဗျကြံရုံမကဘူးပိုတောင်ပိုသေးတယ်ခမည်းရေစက်ချကလေးကအလူမြောက်ပြီလို့ခမည်းအကုန်ရပြီအခုနောက်ရတဲ့အလူငွေတွေကသူ့ကုသိုလ်နဲ့တူလာတာတခြားစီဆို၍ပါဠိတန်4-5-6လုံးထည့်ကခတ်ထွားထွားပြောရလေသည်ဤသို့အင်္ဂလိပ်စာတတ်မျိုးသားလူလည်းနှစ်ယောက်ကပါဠိတန်တွေပါတွေနဲ့ကိုလိုရာဘက်ကိုဆွဲ၍ရွှွန်းရွှွန်းဝေအောင်ပြောပြသောအခါတောသားလူရိုးခမည်းမှာဟုတ်ကဲ့ဟုတ်ကဲ့နှင့်ခေါင်းညှိ၍သာနေရရှာလေသည်ကျွန်ုပ်တို့သည်ဖိုးဝိုင်းအစုမှကျွဲချံသို့ရွှေ့ခဲ့၍လက်ပံပြန်မည်ဟုလဲပြင်းနေကြစဉ်ကိုထွန်းကျော်သည်တောင်းတလုံးကိုထမ်း၍အပြေးကလေးပေါက်လာလေ၏တောင်းတွင်ဖယုံသည်ရုံးပရေသည်ချင်မောင်ရွက်စသောဟင်းသည်ဟင်းရွက်အပြည့်ပါ၏ကျွန်တော်တက်နိုင်သမျှကလေးပေးလိုက်ဆံပြရစီခမညာဆို၍လဲဝေါ်တွင်တင်လာ၏ကျွန်ုပ်တို့အားလုံးကပင်ကျေးဇူးတင်ကြောင်းပြော၍လဲထွက်လာစဉ်ကိုထွန်းကျော်သည်လဲနောက်ကလိုက်ပါလာလေ၏ဘယ်ကိုလိုက်မလို့လဲကိုထွန်းကျော်လိုက်ဖို့ပြရစီခမညာဟာကျုပ်တို့ကလဲနဲ့ခမညာကအောက်ကနေကလဲပူတဲ့နဲ့လိုက်ဖို့လည်းမလိုဘူးကိုင်းပြန်တော့ဗျာဝေးမဟုတ်ပါဘူးတခေါ်လောက်ပါကျေးဇူးတင်လွန်းလို့ပါခမညာတို့နှင့်ခေါင်းမာသောကိုထွန်းကျော်သည်အတင်းလိုက်ခဲ့၍အတန်ကွာရောက်သောအခါကျွန်ုပ်တို့သည်လဲကိုရိုက်၍ကိုင်းကိုထွန်းကျော်ခမညာပြန်ရင်ပြန်မပြန်ရင်တော့ကျုပ်တို့လည်းလဲမမောင်းတော့ဘူးဒီမှာပဲရက်နေတော့မယ်ဟုအတင်းကင်လေမှပြေတင်းပြန့်ကျဲရိုးသားသောမျက်နာကြီးဖြင့်အတန်ကြာစူးစိုက်ကြည့်ပြီးမှရုတ်တရက်ထိုင်လိုက်ခါကျွန်ုပ်တို့ဘက်သို့ဦးချကြောရှာလေသည်ဦးဆိုင်ရွှေနှင့်ကျွန်ုပ်သည်ကင်ဆွဲထစေ၍ရွာဘက်သို့တွန်းပို့လိုက်ရလေ၏ဦးဆိုင်ရွှေတောကလူတွေတိတ်တနာဖို့ကောင်းတာပဲဗျစိတ်နှကိုအတိုင်း
လူရိုးလူကောင်းတွေဗျအခြေအနေဆိုးဝါးငတ်မွတ်လာကြတော့လဲမနေနိုင်တော့ဘူးစိုးခိုးတိုက်ဖြစ်ကုန်ရတာပဲခံနိုင်သမျှတော့ခံကြတယ်မခံနိုင်တဲ့တနေ့ကျတော့အသက်ဆွန့်ပြီးတပုံထပစ်လိုက်ကြတာပဲကျွန်ုပ်ဒါကြောင့်မို့လဲတော်ကြီးလက်ကလူတွေအသိပညာအလိမ္မာတိုးပြီးအနေအစားချောင်းလဲချမ်းသာကြအောင်ပြုပြင်စီမံကူညီပေးဖို့လိုတာပေါ့ဗျကိုယ့်အကိုလှုပ်ဆိုတာမလွယ်ဘူးဗျကျုပ်တို့မှာအချိန်လည်းမရှိကြေးငွေလည်းမပြည့်စုံဘူးအလုပ်ဆိုတာနည်းနည်းသေးသေးတက်နိုင်သမျှကစရတာပေါ့ဗျခမားကမလုံနိုင်ဘူးသာပြောတယ်အခုခမားလုံနေတာပဲဘယ်မှာလုံရလို့လဲဗျအိုးအခုဟိုမီတဆိုးရှင်ပြုမှာခမားတို့ပြုမှုဆောင်ရွက်ခဲ့တာတွေဟာဘလောက်တာသွားတယ်ထင်လို့လဲဟာဒါကတော့ဆို၍ဦးဆန်ရွှေကြီးသည်ဆက်မပြောတော့ပဲပြုံးတုံကြီးလုံနေလိုက်လေတည်း